မင်္ဂလာပါရှင်ဘိုးလေးဝသားနဲ့ဇလဗီရာညွှန်ကြားမှုဦးစီးဌာနကနေဇူလိုင်လ5ရက်ဒီကနေ့နဲ့9ရက်အချိန်ထုတ်ပြန်လိုက်တဲ့သတင်းကိုကြေညာပါမယ်ရှင်ကပ်ပလီပင်လယ်ပြင်နဲ့မင်္ဂလာပင်လယ်အကြားပိုင်းတို့တွင်မုတ်တုံလီအားအထင်ကျမှအကောင်နေပြီးကြံမင်္ဂလာပင်လယ်တွင်မုတ်တုံလီအားကောင်းနေပါမယ်ဒီကနေ့ညနေထိခမ်းမန်းချက်ကတော့စကိုင်းတိုင်းဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးနဲ့မကွေးတိုင်းဒေသကြီးတို့တွင်နေရာကျကျနေပြီးတော့စကိုင်းတိုင်းဒေသကြီးထပ်ပိုင်းတနင်္လာရီတိုင်းဒေသကြီးရှမ်းပြည်နယ်မြောက်ပိုင်းချင်းပြည်နယ်နဲ့ကယားပြည်နယ်တို့တွင်နေရာစစ်စစ်ကြံတိုင်းဒေသကြီးနဲ့ပြည်နယ်တို့တွင်နေရာအနှံပြားမိုးထစ်ချုံရွာပြီးစကိုင်းတိုင်းဒေသကြီးထပ်ပိုင်းရန်ကုန်တိုင်းဒေသကြီးအေရဝီတိုင်းဒေသကြီးကချင်ပြည်နယ်နဲ့မွန်ပြည်နယ်တို့တွင်နေရာကွက်ရီမူကြီးနိုင်ပါတယ်ရွာရန်ရုံပြည့်ဖြစ်ပါတယ်မြဝကျုံမော်ရခိုင်ကမ်းရိုးတန်းတလျှောက်နဲ့ကမ်းလွန်ပင်လယ်မြေတို့တွင်ရန်ပန်ရံကမိုးတက်လေပြင်းများကြောက်ပြီးလှိုင်းကြီးပါမယ်ဝတ်တလေးပင်ကြခြင်းရေပင်မြေပင်လေးဟာတနအိလေးမိုင်40အထိတက်ခတ်နိုင်ပါတယ်။မုတ်တမခွေမွန်တနင်္လာရီကံရံတလျှောက်နဲ့ကမ်းလွန်ပင်လေးပင်တို့တွင်တခါတရံမုတ်တလေးပင်များကြောက်ပြီးလှိုင်းတင်တင်မှလှိုင်းကြည့်နိုင်ပါတယ်။ဝတ်တလေးပင်ကြခြင်းရေပင်မြေပင်လေးဟာတနအိလေးမိုင်30မှ35မိုင်အထိတက်ခတ်နိုင်ပါတယ်။လှိုင်းမြေမှာမြဝကျွန်းမော်ရခိုင်ကံရံတလျှောက်နဲ့ကမ်းလွန်ပင်လေးပင်တို့တွင်ကိုးပေမှ73မီကန်နဲ့ဟုတ်ကြပါခွေမွန်တနင်္လာရီကံရံတလျှောက်နဲ့ကမ်းလွန်ပင်လေးပင်တို့တွင်ခုနှစ်ပေမှ9ပေကန်ရှိနိုင်ပါသည်။နောက်နေ့အထက်ကမန်းချက်ကတော့စကိုင်းတိုင်းဒေသကြီးထပ်ပိုင်းကချင်ပြည်နယ်နဲ့ရခိုင်ပြည်နယ်တို့တွင်မိုးပေါ်နေပါမယ်။နေပြည်တော်နဲ့နေတဝိုက်တွဲဒီကနေ့ညနေထိကမန်းချက်ကတော့မိုးတစ်ကြိမ်နှစ်ကြိမ်ထစ်ချုံရွာပါမယ်။ရွာရန်ရန်လုံးပြည့်ဖြစ်ပါသည်။ရန်ကုန်မြို့နဲ့နေတဝိုက်တွဲဒီကနေ့ညနေထိကမန်းချက်ကတော့မိုးတင့်တင့်ထစ်ချုံရွာပါမယ်။ရွာရန်ရန်လုံးပြည့်ဖြစ်ပါသည်။မန္တလေးမြို့နယ်နေတဝိုက်တွဲဒီကနေ့ညနေထိခမ်းမန်းချက်ကတော့နေရာကွက်ကြားမိုးထစ်ချုံရွာပါမယ်ရွာရန်ရုံ80ဖြစ်ပါရဲ့ရှင်